အဆုရှိရာရှင်များအားလုံးကိုစိတ်နှပြကျမ်းမာချမ်းသာကြပါစေ။နှလုံးစင်ဝံအေးချမ်းကြပါစေလို့နှုတ်ခွန်းဆက်သကာရဝပြုရပါတယ်။ဒီနေ့ MAEX ရဲ့အထမအကြိမ်မြောက်နှစ်ပတ်လည်အထွေထွေအစည်းအဝေးကြီးကိုမြန်မာနိုင်ငံကုမ္ပဏီအဥရေအရယနေ့2024ခုနှစ်ဩဂတ်လ29ရက်နေ့မှာအွန်လိုင်းဝေဘီနာဆင်းနေဖြစ်ကျင်းပခြင်းပဲဖြစ်ပါတယ်အဲ့တော့ကျွန်တော်တို့အနေနဲ့2023-24ဘာနာနှစ်အတွင်းမှာကျွန်တော်တို့ရဲ့ MAES ကုမ္ပဏီရဲ့လုပ်ငန်းရပ်တွေကိုဂုဏ်ယူစွာနဲ့တင်ပြသွားမှာဖြစ်ပါတယ်ကုမ္ပဏီဟာတငင်းကုန်းတည်တည်ဝလာဟင်းသီးဟင်းရွက်နဲ့ပန်းမှန်လက်ကားစီကြီးကိုဒီအုတ်ချုပ်စီမံဆောင်ရွက်တဲ့နေရာမှာပေးဆောင်ရမယ့်ဒီအခကြေးငွေများအားလုံးပေးဆောင်ပြီးတဲ့နောက်မှာအမြတ်ငွေအနေနဲ့5.84ဘီလီယံကျော်ရရှိခဲ့ပြီဖြစ်ပါတယ်အပြီးခဲ့တဲ့ဘဏ္ဍာရေးနှစ်ထက်နဲ့ရှင်ကြည့်လိုက်မယ်ဆိုရင်114ရာရင်းနှုန်းကပုံမူရရှိခဲ့တာကိုတွေ့ရှိရမှာဖြစ်ပါတယ်ဒီနေ့ကျွန်တော်ဖတ်ကြားတင်ပြမယ်ဒါရိုက်တာဖွဲ့အစီရင်ခံသားကတော့2023-2024ဘဏ္ဍာနှစ်အတွက်ဒါရိုက်တာအဖွဲ့အစီရင်ခံသားဖြစ်ပါတယ်ဒီဒါရိုက်တာဖွဲ့အစီရင်ခံသားမှာတည်တာထင်ရှားတဲ့လုပ်ငန်းပိုင်းဆိုင်ရာပြောင်းလဲမှုများကိုအထူးပြုပြီးတော့တင်ပြပါရစေခင်ဗျာ2024မတ်လ31ရက်နေ့မှာကုံဆုံးတဲ့ဘဏ္ဍာနှစ်အတွက်စုစုပေါင်းဝင်ငွေအနေနဲ့ကျွန်တော်တို့ကုမ္ပဏီဟာ 24.39 ဘီလီယံဖြစ်ခဲ့ပြီးတော့မနစ်ကဘဏ္ဍာနှစ်နဲ့နှိုင်းယှဉ်လို့ရှိရင်36ရာခိုင်နှုန်းတိုးတက်လာခဲ့ပါတယ်ဒီဘဏ္ဍာနှစ်အတွင်းမှာပဲအဆောက်အဦများ3တက်အဆောက်အဦများ4တက်အဆောက်အဦများအဲမီဒီယံဟိုးဆေးလို့ခေါ်တဲ့နှစ်ထပ်အဆောက်အဦအသစ်များကိုရောင်းချလို့ရရှိခဲ့တဲ့ဝန်ကြီးတွေကတော့ 18.85 ဘီလီယံဖြစ်ပါတယ်မနစ်ကဘဏ္ဍာနှစ်နဲ့နှိုင်းယှဉ်လို့ရှိရင်ဝန်ကြီးဟာ110ရာခိုင်နှုန်းတိုးတက်လာခဲ့ပါတယ်တတိယအနေနဲ့ဈေးလုပ်ငန်းများကနေပြီးတော့ရရှိလာတဲ့အထွေထွေဝင်ငွေကတော့5.31ဘီလီယံဖြစ်ပါတယ်အဲထိုနည်းတူတော့ပဲမနစ်ကတော့ရခဲ့တဲ့ကျွန်တော်တို့ဘဏ္ဍာနှစ်နဲ့နှိုင်းယှဉ်လို့ရှိရင်15ရာခိုင်နှုန်းအထိတိတိတသာတိုးတက်လာတာကိုတွေ့ရပါတယ်ခင်ဗျာကုမ္ပဏီရဲ့အကြမ်းအမြတ်အနေနဲ့ကတော့ 12.38 ဘီလီယံဖြစ်ပါတယ်ရခိုင်နှုန်းနဲ့နှိုင်းယှဉ်မယ်ဆိုရင်69ရာခိုင်နှုန်းတိတိအများကြီးတိုးတက်လာခဲ့ပါတယ်အခုနှစ်မှာဝင်ငွေဟာ35ရာခိုင်နှုန်းကျော်မြကျွန်တော်တို့ရရှိအောင်ရှာဖွေနိုင်ခဲ့ပါတယ်ကုန်ကြမ်းစိတ်အားလုံးပေါင်းဟာဆိုလို့ရှိရင်တော့ကျပ် 15.43 ဘီလီယံဖြစ်ပါတယ်ဒီတော့အသရေအမြတ်ကျွန်တော်တို့ဒီနှစ်9.2ဘီလီယံရရှိပါတယ်ဒီလို YCDC နဲ့ဝင်ငွေခွန်နဲ့အဲ့ဒါတွေကိုပေးဆောင်ပြီးတဲ့နောက်ပိုင်းမှာကုမ္ပဏီအနေနဲ့အတရင်အမြတ်ကကျပ်5.95ဘီလီယံပမာဏမြတ်စွန်းပါတယ်ခင်ဗျပြီးခဲ့တဲ့နှစ်ကအတရင်အမြတ်ကကျပ်2.69ဘီလီယံဖြစ်တဲ့ဆိုတဲ့အတွက်ကြောင့်ဒီနှစ်မှာဆိုရင်ကျွန်တော်တို့အမြတ်ကနှစ်ဆလောက်တိုးွားလာတာတွေ့ရှိရပါတယ်အဲ့ဒါကြောင့်အစုရှယ်ယာတစုပေါ်မှာပြီးခဲ့တဲ့နှစ်က124ကျပ်ဖြစ်ပါတယ်အခုဝင်ငွေအမြတ်ငွေနှစ်ဆလောက်တိုးဝလာတဲ့အတွက်ကြောင့်အစုရှယ်ယာတစုပေါ်မှာအမြတ်ငွေဟာ240နဲ့တကျပ်ဖြစ်ကြောင်းကျွန်တော်တို့တွေ့ရှိရပါတယ်ဒီကျွန်တော်တို့ရဲ့တင်းငုံလက်ကားစီးကိုကျွန်တော်တို့ဒါဆောင်ရွက်ခဲ့တဲ့နေရာမှာအတိုင်းတာတစ်ခုအထိကျွန်တော်တို့ဒါအောင်မြင်နေပြီးဖြစ်ပါတယ်အဲအောင်ကျွန်တော်တို့ဒီဈေးကြီးနဲ့ဆက်ဆက်ပြီးတော့မှနောက်ထပ်ဒီ
Jenaruh neri ma, no, tuh dia no, di diulang, bama, ini juga di, tuh saya view, tuh si de, neyari ma, jenaruh doce video ma, dasel video ma, di zemia di saume, nampak jenaruh di pema, di yangu manli sal, di zemia o, dah pamu we, nampak nengenega o, expo di No, bukan wengwe ni yasi bu, nampi di tamu mien bisi di tolong naik bu dua ku, no, di channel lo ayeji de channel lo di tina mias, no, di suzau wayu, no, tiang biu naik me, di zewe niya zemiao, tiang dia biu, di tamu dua channel lo sambil keren niya magu soin channel lo di Sampai tahu mai, macam ni deh. Hei, bosai, bone, cium, sahre di dalam macam ni. Di mika, tungsen deh, kui galau macam ni. Dah, di yayu biro macam ni. Sama mika, macam ni deh, tim jalan bal. Di lengan ni ya, nau naga macam ni. Dah, pemilu tu biro, lame. Mimiro susi aje ni, mimiro komuni dole, thayden deh, di aju. Jalan dia, jalan ini macam itu lo. Jenaruh down dulu di dua le, jenaruh dah di kaum mondo, nak jenaruh cobi hujau, jenaruh pambu bina ini lo, jenaruh yang jiware, hari macam le, la country farming ni bina ini mu, nampak di ayen ni le, thailand ni ayen ni macam jenaruh tu bina ini mu, air laut ni jenaruh juga di sana ni le, jenaruh ni le. Si lala miao le, timbia apa le? Kalau ni kau jawab.